ကျေးဇူးတော်ရှင်အကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်25ရက်တလ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောရှင်ခေမကယဟန်ဥပမာဗျငါဟုသောတက္ကာယဒိဋ္ဌိဖြုတ်ရန်တရားတော်ဘုဒ္ဓဇင်ရံကြီးပေါင်း60ရှိတယ်လို့ကျိုးစွာမှတ်ထားရအောင်ဘုဒ္ဓဇင်ရံကြီးပေါင်း60ရှိနဂါဘုတ်လောက်ရှိတဲ့နေရာမှာရှင်ခေမကဆိုတာကတပါးရဲသွားပြီးတောကျောင်းမှာနေတယ်ဘောတမေပြည်နဲ့နဂါဘုတ်လောက်ဝေးတဲ့နေရာမှာရှင်ခေမကကတောကျောင်းမှာတယောက်ထဲသွားနေတယ်အဲ့ဒီနေတဲ့ပုဂ္ဂိုလ်ကအနာဂံပုဂ္ဂိုလ်လို့မှတ်ရအောင်။တပါးရဲ့နေတဲ့ပုဂ္ဂိုလ်ကအနာဂံပုဂ္ဂိုလ်လို့မှတ်ထားပါ။အဲ့ဒါ6ပါး60တော့ယန္တိတွေကဝါရဲရှိတဲ့အဲ့ရွယ်လေးလည်းကြီးကြ။ပုရိသေယန္တိတွေဖြစ်ပြီးတကယ်လားနေတယ်။အဲ့တော့ခေမကဆိုတာကသူကြောင့်လားမလဲဈေးပင်တွေကများလို့ဇီရောကြောင့်လို့ခေါ်တယ်အဲ့ဒီဇီရောကြောင့်မှာရှင်ခေမကကသရင်သုံးနေတယ်သုံးနေတဲ့ရှင်ခေမကကအနာဂံလို့မှတ်ထားကြပါမြတ်စွာဘုရားရှင်ကိုရမြတ်ကြီးတက္ကရာရိခွာမှုကိုဖြင့်သောကြပန်တရားဟောနိုင်မှုပြောနိုင်မှုပါအမတန်ပဲထူးခြားတဲ့ပုဂ္ဂိုလ်တူတယောက်ဖြစ်ပါတယ်အဲ့ဒါနဲ့ယန္တိတွေကစိတ်ကူးကြရှင်ခေမကစီသွားပြီးတခါတို့ယန္တိ60သွားပြီးတရားနာရလို့ရှိရင်လည်းအမှန်တန်ကောင်းမှာပဲတို့သောတာပန်ဒီမှာသရကနာကယန္တာဖြစ်ဖို့ရဆိုတော့သောတာပန်တီးပြီးလို့ရှိရင်ဖြင့်ဓမ္မကဆောင်သွားတာနဲ့အထူးအထောက်ရတယ်လို့မဟုတ်တော့ဘူးဓမ္မကပဲရွတ်ဆောင်သွားတော့တာပဲတို့သွားရမှာလေသူကြောင်းလေးကဇီရောကြောင်းဆိုတော့ကျန်းတပါးတဲ့နေတဲ့ကြောင်းဖြစ်လေသောကြောင့်ကျင်းကျင်းလေးကျင်းကျင်းလေးတို့ကသူဟောတဲ့တရားကိုနားကျင်လို့သူမင်းများပြန်လို့ရှိရင်လည်းဆိုင်ကြရာမရှိနေကြရာမရှိအဲ့ဒီလိုစိတ်ကူးဖြစ်နေတာနဲ့ဒီယန္တိ60ထဲမှာဓာတကဆိုတဲ့ယန္တပါးကရှိသွားထိုင်လာထိုင်တဲ့ဓာတကဆိုတဲ့ယန္တကတကယ်ကြီးရှိတယ်လို့မှတ်ထားတယ်အဲ့ဒီဓာတကဆိုတဲ့ရံကိုလွတ်ပြီးတဲ့ကာလငါတို့ရှိဥစွာသကစားရအောင်မေးဥမှာပဲလို့ဆိုပြီးတဲ့ကာလမေးခိုင်းလိုက်အဲ့ဒါနဲ့ပဲနဂါဟုတ်လို့ရှိတဲ့ခီကောတမီပြီးကနေပြီးဓာတကဆိုတဲ့သွားနိုင်လာနိုင်တဲ့ရံကိုရှင်ခင်ကဇီရောကြောင့်မှသတင်းသုံးနေတဲ့ရှိလွတ်လိုက်ပါတယ်ဘယ်လိုလွတ်လိုက်ကြတော့မေးတဲ့အခါကျတော့ရှင်ပြရံကြီး60ကရှင်ပြကျမ်းမာပါရဲ့လားချမ်းသာပါရဲ့လားသွားပြီးတဲ့ကာလမဲကြီးกว่าလို့မဲခိုင်းလိုက်တယ်ဒီလိုမဲတဲ့အချိန်မှာဟိုရှင်ကေမကအနာဂံပုဂ္ဂိုလ်ကမမမကြမ်းဖြစ်နေတာနဲ့ပဲသွားမဲတဲ့ဓာတကကိုပြောလိုက်တယ်ငါရှင်ငါဝေဒနာကမသက်သာဘူးရှေ့သာတိုးနေတယ်နောက်မဆုတ်ဘူးငါဝေဒနာကရှေ့သာတိုးနေတယ်နောက်မဆုတ်ဘူးလို့ဒီလိုပြောလိုက်ဆိုလိုက်တဲ့အခါကျတော့ငါဆိုတာလေးကပါသွားတယ်တို့တော့အနာဂံပဲအနာဂံတော့အနာဂံမှာငါဆိုတာတော့ပါသွားတယ်ပါရာကဓမ္မတွေကမှတ်လိုက်ပါမသုံးမဖြစ်လို့မှတ်ပါဒိဋ္ဌိငါတော့မရှိပါဘူးလို့မှတ်ပါမာနငါရှိတယ်လို့မှတ်တယ်ဘယ်လိုမှတ်ကြမလဲဒိဋ္ဌိငါကတော့သူကအနာဂံတောင်တည်နေတဲ့ပုဂ္ဂိုလ်သူတယောက်ပဲတကယ်ကျိုးတကယ်တက်တကယ်အောင်လို့မာနငါတော့ရှိဒိဋ္ဌိငါမရှိဘူးအဲ့ဒီရင်သူကငါဝေဒနာကွာရှိတာတိုးနေတယ်နောက်တော့မဆုတ်ဘူးကွာအဲ့ဒီလိုပဲယန္တိ60မင်းပြန်ပြီးပြောလိုက်တာပေါ့ခိုင်းလိုက်တော့ဓာတကကနဂါဟုတ်ရှိတဲ့ကြီးလာပြီးနဂါဟုတ်ရှိတဲ့ကြီးပဲပြန်ပြီးတဲ့ကလာယန္တိတွေသွားလျှောက်ရှင်ဗျာ
ဖေမကဆိုတဲ့ရဟန်းကတော့ဖြင့်ယောဂဝိညာဉ်လည်းဖြစ်နေတယ်ဗျအဲ့ဒါယောဂဝိညာဉ်လည်းမသက်သာဘူးရှိတာတို့နေတယ်နောက်တော့မဆုတ်ဘူးငါဝေဒနာဤတိုင်းပဲလို့ပြောလိုက်တယ်ဗျာဒါနဲ့ရဟန်းကြီးတွေကတရားကလည်းနာကျင်တော့တရားနာကျင်တော့ရဟန်းကြီးကဒါကမင်းတစ်ခေါက်သွားပါဘူးကွာဆိုတော့တစ်ခေါက်ပြန်လာပြီနော်တစ်ခေါက်သွားပြီပါဘူးကွာ ဝိပဿနာဝိညာဉ်ကဏ္ဍတဏှာကဏ္ဍဝိညာဉ်ကဏ္ဍသင်္ခါရကဏ္ဍဝိညာဉ်ကဏ္ဍဆိုတဲ့ခန္ဓာ၅ပါးကိုငါငါဥစ္စာလို့များစွဲနေသေးသလားလို့ဒါကမင်းခေမကသွားမေးကြည့်အောင်ကွာသူပြီးသွားလိုက်ကြတယ်သွားလိုက်ကြတဲ့ခါကျတော့ကျင်ဒါကဆိုတဲ့ရဟန်းကတကသိရေနှစ်ခေါက်ပြည့်အောင်သွားတယ်ဒါနဲ့ရအောင်ပြီးခေမကစီတော့ကြောင်းရောက်သွားတဲ့ခါမှာ အရှင်ဘုရားတပည့်တော်ယန်ကြီးတွေကယန်ကြီး60ကလွတ်လိုက်ပြန်ပါတယ်ဖုရားအေးဘယ်ကိစ္စတော့ခန္ဓာ၅ပါးရှိပါတယ်ဖုရားခန္ဓာ၅ပါးကိုငါငေါ့စာလို့များအရှင်ဖုရားစွဲနေပါသလားလို့မေးလိုက်ပါနဲ့ကွာယန်ကြီးတွေလျှောက်လိုက်ပါငါငေါ့စာတော့ဖြင့်မစွဲပါဘူးဆိုတဲ့အကြောင်းမင်းပြန်ပြီးတကလာလျှောက်ရှေဆိုပြီးဇာတကဆွတ်လိုက် ဒါကဒါကယန်ကြီး60ရှိရကောသံမိပြီးသွားပြီးတကလာအရှင်ဘုရားရှင်ခင်ကတော့ဝေဒနာတော့ဖြစ်တာပဲဗျာဖြစ်ပင်ခင်ရဆိုတော့ငါငေါ့စာဒီလိုအစွဲတော့မရှိဘူးလို့ပြောပါတယ်ဖုရားလို့ချက်ခိုင်းလိုက်ဒါနဲ့ဒါကရှောက်လိုက်တော့ယန်ကြီးတွေကကျေနပ်တယ်အင်းဒါဖြင့်ငါငေါ့စာပြုတ်ပြီဆိုတဲ့အဓိပ္ပာယ်ယူလိုက်အဲ့တော့ ဒါဘယ်လိုဖြေတာတုံးဆိုတော့ဒကာကျော်ဒကာပစ်တို့ဒကာအုံးတို့သိရောပေါ့ဗျာအနာခံကဖြေလိုက်ငါငေါ့စာတော့မရှိပါဘူးသဘောကျဒါနဲ့အားလုံးဒကာဓမ္မတို့ကျွတ်တော်မှာဘာရေးကြည့်နေတယ်လို့ဆိုလို့ရှိရင်ငါငေါ့စာပြုတ်ဖို့ရအရေးဟာအလွန်ကြီးပါတယ်ငါငေါ့စာပြုတ်ဖို့ရအရေးဟာအလွန်ကြီးပါတယ်တခြားသောအရေးတဲ့ ကြည့်တယ်လို့အားလုံးကြရမှာလေးစားစွာနဲ့မှတ်ပါငါငေါ့စာပြုတ်ဖို့ဆိုတာအတ္တနဲ့အတ္တနိယပါအတ္တကငါအတ္တနိယကငေါ့စာသဘောကျရုံဏံကငါတင်တယ်ခြေလက်နန္ဒကောင်းသံမင်းကြီးငယ်ဝေစာရင်ငေါ့စာတင်တယ်အပြောကပြောတာဘူးအပြစ်မရှိဘူးနော်တင်တဲ့ဒိဋ္ဌိကိုဆိုတာ အဲ့ဒါအခုနိုင်ငံကြီးတဲ့ပုဂ္ဂိုလ်ကသူကနောက်ဝေဒနာရှိသူတဲ့နေတယ်နောက်တော့မဆုတ်ဘူးဆိုတာတော့ပြောတာတို့တော့ယန်ကြီးတွေကရှင်သာသကဒုတိယအကျင့်ပြန်မေးခိုင်းတဲ့ခါကျတော့ရှင်ပြခန္ဓာ၅ပါးရှိတယ်ငါငေါ့စာတော့များစွဲနေပါသေးသလားလို့မေးလိုက်တဲ့ခါကျတော့ဒါသကကိုရှင်ခေမကအနာခံကငါငေါ့စာတော့မရှိပါဘူးကွာလို့ ယန်ကြီးတွေသွားလျှောက်လိုက်ပါဆိုတော့ဒါကနှောက်ပြန်ပေးတကလားငါနှောက်စာမရှိတဲ့ကြောင့်သွားလျှောက်သွားလျှောက်တော့ယန်ကြီးတွေကငါနှောက်စာပြုတ်တဲ့သောတာပန်ပုဂ္ဂိုလ်ပဲလို့ဆိုတာသူတို့အကဲခမိကြတယ်အဲ့ဒါကြောင့်သောတာပန်ဆိုတာဘာပါလိမ့်မလဲလို့မေးတဲ့အခါဂျိုပောက်တယ်လို့အောင်းမိနေတယ်ယုံနံဓမ္မတွေရှိတဲ့အနေက ငါငေါ့စာတော့မဟုတ်ဘူးယုံနံဓမ္မသာဟုတ်တယ်ဖြစ်ပြတာဟုတ်တယ်ဒုက္ခသစ္စာသာဟုတ်တယ်လို့ဉာဏ်နဲ့မှပိုင်ပိုင်နိုင်နိုင်သိသွားလို့ရှိရင်ဒါသောတာပန်ပါပဲသဘောကျလားယုံနံဓမ္မတို့ဒီယုံနံဓမ္မသာရှိတယ်အနိစ္စသာဖြစ်ပြတာရှိတယ်ဒုက္ခသစ္စာသာရှိတယ်လို့သုံးပြချက်ချထားပြီးသားအပြောတော့ဖြင့်မပြောမဖြစ်လို့ပြော အထင်ကဖြင့်တကယ်မရှိပါဘူးတရားယုံနာမရှိပါတယ်ဖြစ်ပြတာရှိပါတယ်ဒုက္ခသစ္စာသာရှိပါတယ်လို့ဉာဏ်နဲ့မှအတိအကျသုံးမြတ်ချက်ချပြီးလို့ရှိရင်ဒကာကျွဲတို့ဒကာသူတို့ဒကာအုံးတို့ဒါသောတာပန်ဉာဏ်ပဲအပြောတော့ပြောကြမှာပဲနော်မပြောမဖြစ်လို့ပြောတယ်လို့ဒကာဓမ္မတွေမှတ်ရဘုရားတော်မှာငါတို့ရေယူခဲ့တဲ့အနန္တ ငါသင်္ကန်းကြီးခင်းလိုက်ကွာအနန္တာတော့ခင်းသေးတာမခင်းရဘူးအဲ့တော့အပြောငါကလူရင်းမဟုတ်ပါဘူးအချင်းငါကလူရင်းပါတပည့်ကြအဲ့တော့ဘုန်းကြီးတို့ဓမ္မတွေမှာဒီဝိဓုဘောသားလေးဘေးချိတ်ထားပြီးခဏချိတ်ထားပြီးကိုယ့်ဟာကိုငါငေါ့စာဖြုံကြီးကိုဆရာဘုန်းကြီးကပြောမယ်
Dali to be say Bigala or Yusaha. A do ye did a chabala, Dodavan. See the Bogoman, Nangausa, Julian, Dodavan. See the way, so that I got a married. See ya, some such a chap. Dodavan did a sort of Nangausa, Jukada, Mapido. Dodavan did a sort of Babali. If you are well away, Jan, in the Adamari, my swing by name, no? Yamalagin, in the Adamari, my jaga. Dating, manana, you do not have music. Dating, and then ask rather, dating, Ave. Manana, and Ave. Era, dating, Ave, Duke, and Nagamyama, Madame, I can't deal with much of them. Dating, Ave. Manang agaro. Ayo, gara maru, jitu a jitu, dumya biyukta, jaya tachyende, oh, toba bide, abeli barga bide, tithi chupa bide. Tamiya kri ji gu chen, miya ji tya dua babo, lalu, masura gula. Tithi nga biyuklu ishi, gara maru, Mahavaga dan yu pari dong, belum ya lare suruh sa, emang aja dia, ada dia, wamil dia, kuku aku dia, kuku wamil dia, dega jual itu emang kau. Yudan angaze si de, yudan angaze serbi ampal de si de, jangan si de mah, negara ngaze berga de thabar, yego nakana ni niau si beri. Era miaklene, sama miaklene, siapa tuai? Kumbo tuai kahai, kono kah kahai tu, ye mungle kono kah, kono hulu tu. Kaje kumbo yau mahu. Tuo, yudana ane yudana, ngaji si de ye ne, yudana balai ngaji ni mia si de ye ne, nanti ne kono mung abah yau gua lah, mah piu balu gua. Yang naga mia ibu ni. Masuk naik mula. Jadi, jemaah yeri mabio falap. Aduan jangan yeri alumia pihak. Surat. Di mana di jenis? Di karamari home house. Nangga house jauh lebih sih. Alun jadi mula. Upi sejajar lo mawa kata yang upari jauh tu lah. Di karamari mah kongjia lepia. Abaikan mana bangunya tuan ni, tuan apa sahaja mati ya siapa langsung dek duka bang. Ada, nangau sahaja dek berkuha. Tengah ramai, yemong ni niya, kena masih dek yemong ni. Tuan apa sahaja pada yemong ni ni niya sura. Tiada mah yemong ni dia ni lah. Ia kena mana? Tuan apa nak duka masih kau ni dia ni. Eri. Anjia si dia, ye ganem masih dia, anjia ye mungkin anjia cukai dia. Nangau sahaja dia pukul mana, nau lupa. Kamu mah kahai dia, kena kulau ke, mungkin dia cukai jangan lori. Soal, mesra ni dia cukai dia, pengin tuawi surai ber. Mesra ni dia cukai dia, pengin piak piak tuawi, hobi kampsi tuawi, lupa soalnya mana. ये तो नहीं ले कौन का दुखा लाऊँ फिर चंदो ले यादें नांगा उसा चुपुआ तू तो कहाँ चुप लेते हैं दुखा वाव मैं ये तो नहीं ले अनंदा चुप दे सुरा फिया उको माफिया ले तो बजा यादें ये हरमारू नांगा उसा चुपु ये हाँगा ताई तम्बी ये सिवा ये नेंगा ये लंगंग तो ये फिरे की माफ Saya demi siapa yang alam semula ini siapa yang aku, saya memaru kini nak cari, aku kemana insyaallah jadi demi dia memaru, saya yang agak bersurari, hari abad halai sama ini masih mana, tinggal ni ngau jadi, cukup ya, ini kuda, si rumah, dah jauh lagi loh ini, ini kumpul makar, kongsi dokar, jangan ada, ini kan yang masih ada. Tamam itu ada, aku nyanyi wajah dukari, cungin juga dengan. Soalnya dia aja tu, dia tu dia kan cawang, luang eh, dia soalnya dia jual tu, dia tu tu, dia awal tu, mami boleh. Dia macam tu.
ตะเวญญานะฉิ่งน่ะโหลสการมะเนี่ยเมรพะยาตัพพิวิไดญันโดรีหูโดฉิ่งวนะฉิ่งจิตัพพิวิไดญันโดรีหูโดฉิ่งวนะฉิ่งจิไล่ดอกกูอ๋อตะมนันติจ้าเลยมาละกูโรจิอติมาตุเดติเดปกโกไม่ชื่อหูอเมญซงติตังกงติอติซงติเดกูโรจิญันฉิ่งวนะฉิ่งบิเปอเดสการเพชรเลยดอจอกจะต้องไม่ยอมไม่ชื่อไหนเหรออะมนันหมาไปโลทุ่งเพชรเฉยๆ ทุกข์ภาวนันดะงางอกษาตาจึงทุกข์ภาวนันดะบะนะนี่เด้อจุบกว่าดิอ๋อถ้าเพิ่นสการมะรู้งางอกษาโซดาเลจุบกว่าจึงจอกทุกข์อนันดะจุบกว่าดาฮะเอมะตะมะจะตุดิผุ่ชินเสียก้าวมากะล่ะงางอกษาณะลงผุ่ผู่ยาฮะเอมะนาอี้จิเดอลุกทุกข์กว่าล่ะโซบิอี้ซงอลุกแท้ตุ้ต้วนทายา ว่าอย่างนั้นไม่ได้ใครเบอะอกุโตไม่ทุกสการมะนี่เลซะซวนน่ะปะละงาก็ลาดางอกษาก็ลาดาสิลาจนอกุโตลาสการมะก็เบอะก็ลาดาสิงาก็ยังลายังงอกษาก็ยังงาบามาเลยตรงสุดแล้วสารแล้วงาก็ลางาปิสิไม่ทีเนี่ยงาก็ไม่ทีเนี่ยงาเนี่ยหุล่ะ ง่ายยังไม่รู้เลยเนี่ยอสัจฉิติอุสสาห์งาอุสสาห์ล่ะดาเพียงอกุโตหูเหมะอสัจเล็ดแต่กะเพียงงาโซ่ได้ดิฐิงาอุสสาห์โซ่ได้ดิฐิอีเตนี่นบะละลาดาเพียงดาเพียงอกุโตยีร้องเนี่ยตะคู่ปัดตัวได้รู้ส่วนแล้วบะดาเพียงเรามารู้งางาอุสสาณคู่ปยุกตัวเลยရှင်เพียงอยู่สนางาเสร็จปัดเลยชื่อได้เยกันนี้อเนงละงาเสร็จดีแท้มาชื่อได้เยหม่องเนี่ยแน่ละ เอริดุขข์เนี่ยงานงอกษาตะลุงปยุกตาเนี่ยอกุปยุกอ่ะสรุปพระอาจารย์ปริญญาญาณก็เฉิงวินีเนี่ยเฉิงบิပြောတာဖြစ်နေတော့ကြောင့်၎င်းကျတော့အာကြည့်ကြလာကြီးကငါငေါ့ဥစ္စာဖြစ်ဖို့ရာကအလွယ်လေးအများဆုံးနေထွက်လိုက်တာကအများကြီးလို့ဒီလိုလည်းမချိန်ဘူးအကုသို့ဟူသမ्या ငါငေါ့ဥစ္စာကလာတာတပည့်ကြအကုသို့ဟူသမ्या งานเอาซะก็ลาราจีเว้ยลูกสึกาจูสึกาเตะตะกาอุ้งนุ่หมัดเสียบ่จินตนาจีจังสินตนาจีจังโกยโกยาหยอกตัวเด้ลูกสุรุษิยเพียงโกยสุรุษิยเว้ยกูปิ่บเปลี่ยนมาสุรุษดุขะเลยตะกาละโกยใจกูตะเบียสิเลยจินเน่กูเว้ยไม่ก้าวหน้าดิอกุญโยจินเน่ตายาเพียงเน่กูเว้ยตายาจินเน่ เออโกยเนี่ยลูกผิดตัวတော့งาละโกเนี่ยงาเนี่ยอยู่ๆโกเนี่ยเอ้อล่ะนี่ละไล่แต่คาจะตูก็ไปได้ทุกข์ฤาแน่ล่ะไม่ครับไปแล้วโกยโกยอ่ะกูตะเกลือโหเวกาไปมีตันจาเพียงแล้วตูเนี่ยไอ้ด้วยซวยน่ะล่ะโกยด้วยซวยน่ะไม่ครับโกยด้วยซวยน่ะล่ะโกด้วยซวยน่ะงั้นดาเนี่ยโกไอ้เนี่ยโกเนี่ยลงนี่တော့ล่ะเว้ย มาลงเลยเอ้อล่ะจังสการมะนี่เบิกไถ่ๆเบิกละนะเบิกเบิกโดษะชื่ออ่ะชื่ออ่ะเบิกเบิกตันเนี่ยชื่ออ่ะชื่ออ่ะงางอกษาณคู่ก็ลาราชื่อหมักไปแล้วตะบอดจ้ะดาเพียงอเปตวาจริงอาจารย์มาเพียงสการมะรู้เปลี่ยนแต่ลောบะโดษะโมหะอย่างตวาดิโหตักกายะทิฐิโดยแต่งางอกษาจังตวาดตะบอดจ้ะ โลภะโทสะโมหะจังตัวเลยลูกสุรุษสาฮะโลภะโทสะโมหะเนี่ยมามะก้าวจังไม่จี้ซงเสียเปลี่ยนတော့อเปโปเนี่ยฐานะมาဖြင့်ဘုန်းကြီးတွေကလည်းမှဒီဒိဋ္ဌိပို့ဆုံးငါနောက်ဇာကအပို့ဆုံးတန်တရားလဲတဲ့နေရာမှာဟောကဲတခါစဉ်းစားကြည့်ပါဦးသေကုမရတဲ့အနာပေါက်တာအများလဲဒိဋ္ဌိမိစ္ဆာဒိဋ္ဌိတွေဖြစ်သွားတယ်လဲသူပဲလက်တယ်မကြဘူး พระอาจารย์สุวรรณมาจัดแต่มิจฉาทิฏฐิเนี่ยแหละดีตักกะทิฏฐิก็คิดทวาลาดาดิหมาตะบะบาเมสุริยาชีดิเอ้อล่ะจังพระองค์ตะกะธรรมะนี่มาทิพย์หาบ่มาเลยอย่างนี้บาสิไม่กันอย่างนี้บาสิงางอกษาผุ่เป็ดนี้เลยเพิ่นเลซะสวนเนี่ยตะกาจวยโตตะกาอุ้งโตตะกาติโตไล่เผ่งไล่ป่ะสิงางอกษาก็เลยเบมาปิ้งนี่ตะรงโตไม่บ่รู้တော့ สการมะรู้งางอกษาสุรุษสาดิฏฐิวิปังนาตะไม่สนใจมั้ยล่ะงางอกษาสุรบาบาเลยดิฏฐิวิปังนาตะก้าวไป
ဒိဋ္ဌိကလည်းဖြစ်ပြန်ဝိပ္ပန္နတာလည်းဖြစ်ပြန်ဆိုတော့ဒိဋ္ဌိဝိပ္ပန္နတာကိုဒိဋ္ဌိနဲ့ဖောက်ပြန်နေတာကိုသမာဓိဋ္ဌိမသွင်းရင်တော့ပြန်တဲ့ပါတော့မလားမိစ္ဆာဓိဋ္ဌိကြောင့်ဖောက်ပြန်နေတာကိုသမာဓိဋ္ဌိမသွင်းရင်တော့ဒါဖြင့်ဩဒိဋ္ဌိဝိပ္ပန္နတာဆိုတဲ့ဥစ္စာမိစ္ဆာဓိဋ္ဌိပဲမိစ္ဆာဓိဋ္ဌိကိုသမာဓိဋ္ဌိနဲ့ဆရာဘုန်းကြီးအကူအညီယူပြီးသမာဓိဋ္ဌိနဲ့ဒဂါရမတွေအမှန်ကန်မြင်လိုက်လို့ရှိရင်ဖြင့်ဒိဋ္ဌိဝိပ္ပန္နတာပြုတ်သွားတော့မယ်မပြုတ်ပါနဲ့ဆိုလို့ရပါဘူးဒါဖြင့်ဒဂါရမတွေဒီဒိဋ္ဌိကနင်သွားတယ်လို့ဖြုတ်ရမှာလားအမြင်တဲ့ပေးုံပဲလားဆိုတာယနေ့စဉ်းစားရှိအမြင်တဲ့ပေးုံပဲဆိုတော့ဒဂါကျွေဒီဥစ္စာမဖြုတ်တယ်နဲ့ခက်တယ်ဖြုတ်တယ်နဲ့အလွယ်လေးပဲဆိုတဲ့အဓိပ္ပာယ်ရှင်းပါမဖြုတ်တယ်ရင်လည်းထုတ်တယ်ရင်တော့လည်းအလွယ်လေးပဲဆိုတဲ့အဓိပ္ပာယ်ကရှင်းသွားတော့ဒဂါရမတို့ဒိဋ္ဌိကြီးရင်ဒိဋ္ဌုပါရံဖြစ်ပါလေဒိဋ္ဌိကြီးရင်ဒိဋ္ဌုပါရံဖြစ်လို့ရှင်းပြန်ဥပါရဏပြည့်စရာကမ္မကိုမသွားဘူးဥပါရဒိဋ္ဌိကြီးလာတော့ဘာဖြစ်တယ်ဒိဋ္ဌိကြီးလာတော့ဒိဋ္ဌုပါရံသဘောကျဒိဋ္ဌိပရမတော့ငါဥစ္စာပရမတော့ဒီလောက်တင်ခြားသေးတယ်ကြောက်ရကြတော့ငါကောငါအချင်းအစည်းဆုံးမလာဘူးလားငါဥစ္စာကိုငါအချင်းအစည်းဆုံးဆိုတော့ဒီကြတော့ဒိဋ္ဌိကဘာလာဖြစ်လာဒိဋ္ဌုပါရံဖြစ်လာတော့ဒိဋ္ဌိနဲ့ဒိဋ္ဌုပါရံနဲ့ဟာအကြီးငယ်ပဲထူးဒါဖြင့်အကြီးငယ်ပဲထူးတော့ဘူးဒိဋ္ဌိပါရံဆိုတော့ဥပါရံပဲဆက်ပြောဘူး။လက်ပြောတော့ဥပါရဏပစ္စယဘယ်နဲ့ပြော။ကမ္မဘောဟောကံကိုမြောက်။ကံမြောက်ဘူးလား။ကမ္မဘောပစ္စယဟောဓာတိလာတယ်တရားဓမ္မတို့။ဒိဋ္ဌိမပြုတ်တော့ကံလာတယ်။ကံလာတော့ဓာတိလာတော့ဒိဋ္ဌိကလာတဲ့ဇာတိလို့ဆိုလို့ရှိရင်ဖြင့်တရားကျော်တရားသစ်တို့ကစဉ်းစားဩအပ္ပဇာတိပဲလာရမယ်။ပဲဇာတိလာရမယ်အပ္ပဇာတိပဲလာရတော့မယ်ဆိုတော့ရှင်းနေပြီကလာနေတဲ့တော့ဩဒိဋ္ဌိကြီးရင်ဒိဋ္ဌုပါရမလားဒိဋ္ဌုပါရဏဥပါရဏပစ္စယကမ္မဘောဆိုလို့ရှိရင်ဖြင့်ဒိဋ္ဌိနဲ့ပတ်သက်တဲ့ကံတွေအကုန်လုံးတော့မလုပ်ပြီဘူးလားဘယ်ကံတွေလုံးမလုံးဆိုတော့နတ်လည်းဖျားမှလို့ကိုယ်ကမကံတွေမလာပဲဘူးလားအင်းဒါရိုက်ကြလေအဆရှိတို့ကလည်းတကယ်ယုံကြည်ပြီးကြတာတကယ်ဆွဲလန်းကြတယ်ဒိဋ္ဌုပါဒံလေသဘောကျအဲ့ဒီကဲဒိဋ္ဌိကြီးလာပြီဆိုတော့ဒိဋ္ဌုပါဒံတခါလဲဖျားပဲမျိုးဒီသစ်ပင်ဆိုင်မှာအကျိုးပေးတယ်ဆိုတဲ့ဒိဋ္ဌုပါဒံဒီကံလေးသူ့လိုက်မှာအကျိုးပေးတယ်ဆိုတဲ့ဒိဋ္ဌုပါဒံမလာဘူးလားဒီတော့ွားပြီးဘာလေးလုပ်လိုက်လို့အဲအကျိုးပေးလာတယ်ဆိုတာကောဒါပါရင်ပါလိမ့်မယ်ဒိဋ္ဌုပါရံတွေကမလာဘူးလားအဲဒီဥပါရံတွေကြောင့်ကမ္မဘောဆိုတဲ့ဒိဋ္ဌိနဲ့ပတ်သက်ပြီးလာတဲ့ဒိဋ္ဌိကလောဘလောဘနဲ့ပတ်သက်တဲ့ကံတွေကသာသနာဖြစ်နေပန်းလာအဲဒီကံတွေကလာတော့လောဘကံလောဘနဲ့ဒိဋ္ဌိနဲ့တွဲနေတဲ့ကံလို့ဆိုရင်လောဘအဲဒီကံတွေကတော့ကမ္မဘောဖြစ်เสียဓာတိဒါကြောင့်ဥစ္စာဆွဲသွားလို့ရဖြစ်တယ်ဥစ္စာဆွဲသွားလို့ငွေဖြစ်တယ်ဥစ္စာဆွဲသွားလို့ဥစ္စာဖြစ်တယ်ဒိဋ္ဌုပါရံကလာဘာလာတာတရားဓမ္မတို့ဒိဋ္ဌုပါရံကဒိဋ္ဌုပါရံကဥပါရဏဖြစ်เสียပါလားကမ္မဘဝဆိုတော့တခါလေငွေဖြစ်တဲ့ကံကျွဖြစ်တဲ့ကံဥစ္စာဖြစ်တဲ့ကံนี่ဒီပေါ်နေသေတဲ့ကမ္မဘဝဖြစ်เสียဇာတိဆိုတော့ဟောဒီမှာငွေဖြစ်လာတယ်ဖြစ်ပေဘူး။ဟောဒီမှာကြွက်ဖြစ်လာတယ်။ဟောဒီမှာဥဒ္ဒဆောင်ဖြစ်လာတယ်ဆိုရင်ဟော။အင်းဒါဖြင့်ငါဓမ္မတို့တိရစ္ဆာန်မျိုးစုံအကုန်ဆုံးပြီးဒီကရမဖြစ်နိုင်တဲ့တိရစ္ဆာန်မရှိ။မဖြစ်နိုင်မရောက်နိုင်တဲ့အပေမရှိကြသည်။လက်ပေရှား။ဘာပါလိမ့်။ဒိဋ္ဌုပါရံ။သဘောကျကြ။ဘယ်ဟာပါလိမ့်ငါဓမ္မ။ဒိဋ္ဌုပါရံဆိုတာကောင်းကောင်းရှင်းဩဒါဖြင့်ဒိဋ္ဌုပါရဟံမသေးပါကလားဆိုတာဒကာဓမ္မကြီးပေါ်လာပေါ်လာဘူးလားဒိဋ္ဌုပါရဟံနော်ခင်ဗျားတို့ကဒိဋ္ဌိတမင်ညာကအောင်းမိန်နေတယ်အခုသီလပရိပါရဟံဒိဋ္ဌုပါရဟံအတ္တဝရုပါရဟံဆိုတဲ့ဥပါရဟံကြီးပဲဘုရားကဟောတော့
ဒဂါရမတို့ဒိဋ္ဌုပါဒံကြောင့်အခုကြည်သာကာမဘဝဖြစ်တာကာမဘဝဆိုတော့ဒိဋ္ဌိဒီဥသောကြောင့်နဲ့ပါတယ်ဒီမဟုတ်တဲ့စေတနာတွေမလာဘူးဒီစေတနာတွေကြောင့်ဒဂါရမတို့ဇာတိဆိုတဲ့အဲကြောဖြစ်ရတယ်၊မွေဖြစ်ရတယ်၊ဥစ္စာဖြစ်ရတယ်၊အဲသဘကြီးမွေဖြစ်ရတယ်၊အစရှိတည်နဲ့ဒဂါရမတွေဒီဇာတိတွေဟာလက်တယ်ရှားဒဂါအောင်ပဲကလာတာတော့ဒါဖြင့်ဒဂါရမတို့အိမ်တိုင်းမှာကြွတည်မောင်းမရအောင်ဖြည်းဖြည်းပြန်တက်တယ်။ဘာတွေတော့လို့မေးလို့ရှိရင်ငါအိမ်ကြီးသူတို့ဒီပြင်မောင်းလို့ကိုမရဘူး။မတတ်တာလည်းရိုက်ချုပ်ပြေးတယ်ပြင်းညပြန်လာမယ်။ဘာလို့မရလဲ။ဒိဋ္ဌုပါရံရဒီဥသားတွေကဖြစ်သွားတာတပည့်ရဒီမောအိမ်ကောင်းတွေဘုရင်တင်လာတော့လို့မေးလို့ရှိရင်လည်းဒိဋ္ဌုပါရံကဖြစ်ကြတယ်ဒိဋ္ဌုပါရံကြောင့်ကိုယ်မောမှာဖြစ်နေတဲ့သရဝါလေးတွေကရေတွက်နိုင်ကြရဲ့အဲ့ဒါစဉ်းစားကစဉ်းစားကဘုရင်ကလာတာလို့ဆိုကြမလားအရင်အိရှင်နောက်အိရှင်တွေလည်းအိရှင်မောင်ကလည်းဒီနေရာရေတွက်နိုင်ရလားမေတ္တာနဲ့ဒီမှာအိမ်မြောင်ကြီးကြွတည်တခါလေအမျိုးမျိုးဘုံဘုံတင့်ကူကြီးမောင်းလို့မရနှင်းလို့မရတခါအောင်ရှိမရှိအဲ့ဒါပါရီရှင်ညာအဲ့ဒါတခါဓမ္မတို့ဧကံသူတို့ကဒိဋ္ဌုပါဒံကဖြစ်တာကြီးပဲဆိုတော့သုံးဖြတ်ချက်ချင်းသဘောကျဒိဋ္ဌုပါဒံမဆိုးဘူးလားမယုံရင်တခါတက်တဲ့အိမ်မှာရှိတဲ့ကြွတည်မောင်းကြီးညပြန်မလာဘူးဆိုတော့ဘုန်းကြီးဆိုတော့ပေါ့ဗျာအိမ်ကောင်းနေမောင်းချာပြန်မလာပဲကမ္မိကရရောဒီငါတော့မခွာဘူးကွာကတ်မယ်ဆိုတဲ့ဆက်လက်ပြီးမကတ်ပဲအဲ့ဒါဘာကထင်ညာဒါဖြင့်ဒီအိမ်မှာအရင်လူတွေကတော့လည်းကောင်းရှေးကလူကောင်းများစွာကတော့လည်းကောင်းဥပါဒဏ်နဲ့ကတ်နေတာဆိုလို့ရှိရင်လွဲပါကဲဒါဒီတိစ္ဆာန်တွေဖြစ်တာဟာဘယ်ကလာတာတုံးဆိုတာရင်းမိဗလားဘယ်ကလာတာဒိဋ္ဌုပါဒဏ်ကလာတာဆိုတော့ဒဂါဝန်တို့ဒဂါကျွဲတို့ဩဒိဋ္ဌုပါဒံတည်ကြည့်ကြပါလားမကြည့်ကြဘူးဖိုးပင်နေနေတာဒီမှာကနေတာမကျွေးရနေလည်းမခွာဘူးဘာလို့မခွာပါလဲမတော်ဆိုတော့ငါ့အိမ်ငါရလို့ခင်းနေတယ်ဘာပါလဲဒိဋ္ဌုပါဒံကဒိဋ္ဌိဥပါဒံကနောက်ဘဝကဥပါဒံကဒီဘဝမှာလည်းသူစွဲရတယ်ဥပါနေတဲ့အပြည့်ရှိရောဘူးဗျာအရင်လူတွေတုန်းကဒိဋ္ဌုပါဒံကအခုတိရစ္ဆာန်ဖြစ်တော့လဲဒိဋ္ဌုပါဒံပြည့်စုံပြည့်ရဲ့အရင်လူတုန်းကဒိဋ္ဌုပါဒံကနေပြီးယခုတိရစ္ဆာန်ဖြစ်တဲ့အခါလည်းဒီငါနှင်းချလို့မုန်းချလို့မသွားဘူးမတော်တာဘာကြောင့်ပါလဲမလို့ဆိုတော့အရင်ဒိဋ္ဌုပါဒံကနောက်ဒိဋ္ဌုပါဒံကိုပြည့်စုံပြည့်မယ်သဘောကျဒါဖြင့်ဒကာဓမ္မတို့ဒိဋ္ဌုပါဒံတော့ကြောက်ချင်တာကောင်းတာများဒကာကျိုးရှိသေးတယ်မဖြစ်နိုင်တဲ့သရဝါရယ်လို့ရှိသေးတယ်။မရောက်နိုင်တဲ့အပယ်လို့။ဒါဖြင့်ဒုက္ခတွေဘလောက်သုံးဆိုရင်ဘယ်နဲ့ဖြေကြ။ဒါဖြင့်ဘုရင်ကပြောခဲ့တယ်။ဒီဇဏပတ်လည်းရှိတယ်။ရေမုံနဲ့အမြတ်ဒုက္ခတွေ။ဒီဇဏငါးလည်းပတ်တဲ့ရေမုံနဲ့အမြတ်ဒုက္ခတွေကဒိဋ္ဌိသာပြုတ်ကြည့်သမှဒီတိရိစ္ဆာန်တွေရောဒီအပယ်တွေရောကြောက်မပြောက်။ဒါဖြင့်တရားဓမ္မတို့ဒိဋ္ဌိဟာအထက်ဆုံးပဲ။အပေရောက်တဲ့နေရာမှာအာပေဆုံးပဲဆိုရိုက်ပါလားဒါကြောင့်ဘာဝတ္တဒသနာသံဃာရတရားသူတို့မှာဇိတာဘုံတည်ဩဒုက္ခချုပ်တဲ့နိဗ္ဗာန်မြင်လိုက်မှာပဲအဲ့ဒီဒိဋ္ဌိကွာတော့ကွာဒီဒိဋ္ဌိကွာတော့မှာပဲသရဝပါရိစ္ဆဝိပ္ပမုတ်တော်ဆိုပြီးအပေလေးပါးမှာခொနဲ့ငရေတိရိစ္ဆာန်အိမ်ကြောင်တို့အစရှိတူပေါ့ဗျာအပယ်လေးပါးမှာလွတ်တော်တယ်ဆိုတာကြည်စံတရားဓမ္မတို့ဒိဋ္ဌိကြောင့်လွတ်တာသူဟောထားတယ်။သာဝတ္တသဒနာသံဗရာယတရားသူတို့မှာဇိတာဘုံတိဆိုတဲ့ဥစ္စာတုဒ္ဒနိဗ္ဗာန်ပြည်ကြီးပါဠိတော်များတကယ်ကျေမလာဘူးလား။အဲ့ဒါဒိဋ္ဌိတရားဖြတ်တာကတဲ့ဒိဋ္ဌိပြုတ်သွားတော့ဒါတွေပြုတ်တယ်လို့ပြောတာ။ဒါဖြင့်တရားဓမ္မတို့အရေးကြီးဆုံးချက်ဖြင့်ပေါ်ပါဘူး။ဒိဋ္ဌိပြုတ်ဖို့အရေးကြီးတယ်ဒဂါရမတို့ယနေ့အမနာမင်္ဂလာရှိတဲ့နေ့လို့အောက်မိပါတက်တော့တဏ္ဍာမှာခင်ဗျားတို့ဒိဋ္ဌိတံပုံများတော့မပြောနဲ့တော့ကိုမျိုးဗုဒ္ဓဘာသာမြန်မာလူမျိုးဖြစ်တာဓမ္မအဲဇာမနီရှင်မျိုးလို့ပြောရင်ပြောအမိုးတပင်ရှိမခံဘူးရှိအမေဒါရဲ့ဒိဋ္ဌုပါတယ်တပင်ထဲမှာဒိဋ္ဌိရှိတပင်ထဲမှာပါတော့နှစ်ပင်ကြတော့အမလည်းဒီလိုလို့ပြန်လို့ပါလားဒိဋ္ဌိတွေပြန်နေကြတယ်ဓမ္မတော့နည်းလားမနည်းပါဘူးမနည်းဘူး
တဲ့နောက်ကနေကြည့်လိုက်ကြည့်မှန်းနဲ့နောက်မှလည်းငါဟာငါဟာပဲနောက်ကျောကလည်းငါပဲရှိကနေကြည့်ပြန်လဲရန်ကိုအမြင်မတော်တဲ့ပုဂ္ဂိုလ်ကကိုယ်ကိုမျက်စောင်းထိုးကြမယ်ရှိကြမယ်ဆိုလို့ရှိရင်ဘယ်နေရာရှိတာခံနိုင်ကြလို့ဒါကြောင့်ဘယ်နေရာရှိတာခံနိုင်ကြလို့ရှိကရှိတယ်ဘေးကရှိတယ်နောက်ကရှိတော့အထက်ကရှိတော့အောက်ကနေရှိတော့မကနိုင်တာပါတော့တစ်ခုလုံးဥပါဒါဆွဲတယ်တစ်ခုလုံးမှအချက်ရရမရှိဘူးဒိဋ္ဌိကဆွဲထားတယ်နည်းသလားဗျာဒါဖြင့်ဒိဋ္ဌုပါဒံဒီတရားဓမ္မတို့ဒီလိုမှအမွေးမြင်ပါအောင်သံမေမောင်းသုံးကလေး၆တန်းရှိတာမလဲဒိဋ္ဌိကသုံးကလေး၆တန်းရှိမရှိဘူးလားဒါရယ်ဗျာ900တော့ကျော်တော့မှလဲအခုရှိနေ300တော့ရုံးမှာဘယ်အယူကြည့်လိုက်ရဒါငါအယူလေးပဲအစရှိနေဒိဋ္ဌိကဘလို့ကျေပြန့်တယ်ဆိုတော့ပေါ်ပါလားဒါဖြင့်ဒီဥစ္စာတွေအရဘယ်အဖြစ်ပြီးဘယ်အရှိတာခံနိုင်ကြလို့ဒါဖြင့်ဒိဋ္ဌိဘလောက်များကြုံပဲဘယ်နဲ့ပြောမယမတတ်နိုင်များတော့ဒိဋ္ဌိပါရံဖြစ်ပြီးဒိဋ္ဌိပါရဏဖြစ်เสียကာမဘောကာမဘောဖြစ်เสียဇာတိဆိုတော့ဒိဋ္ဌိကဒီကိုယ်လုံးမှာ3ရက်6တန်းသောဆံမင်းနဲ့ရှိ9,900တောင်မွေးတို့မှာလည်းအမွေးတွင်ဒီမခံနိုင်ဘူးဆိုတော့9,900တောင်မွေးတွေကရှိအဲ့ဒါတဖင်ကြော့မခံနိုင်ဘူးဆိုတော့ဒိဋ္ဌိဘောင်ဘလောက်ဆိုကြ9,900မွေးဆိုကြပါဒဂရမတို့9,900ဟာအကုန်အနတ္တတွေကိုအကုန်အတ္တဖြစ်နေတာဗျ30ချောင်းသောတရားတို့မှာလည်းဒဂရမတို့ဘယ်ချောင်းမှအပြုတ်မခံနိုင်ဘူးဘယ်ချောင်းမှနာရကျင်တာကိုလည်းဘယ်ချောင်းမှသူတစ်ပါးကိုအလကားတက်တက်မပေးနိုင်ဘူးမဆွဲဘူးလားဆွဲအဲဒိဋ္ဌိပါရံဘလောက်များသဘောကျဒဂရမတို့ဒိဋ္ဌိဆိုတော့အပေါ်ယံပြောတော့ဒဂအုပ်နင်းနေစီအခုတော့ရှေ့ကကြည့်မခံနိုင်နောက်ကကြည့်မခံနိုင်ဘေးကကြည့်မခံနိုင်အောက်ကကြည့်မခံနိုင်ထက်ကကြည့်မခံနိုင်မခံနိုင်တာဟူသည်ဒီကားလည်းဖြင့်ငါဟာကြည့်မမခံနိုင်တာပဲသဘောကျအဲ့ဒါကြောင့်ဒကာဓမ္မတို့ငါဟာဆိုတဲ့ဥစ္စာတောင်မှဒကာဓမ္မတို့ငါငါကြည့်လည်းမခံနိုင်ဘူးငါဟာကြည့်လည်းဘာသွားလို့ဆိုကြငါဟာလည်းနည်းလားငါဟာကဒီမြေမြေကြီးပါမြေကြီးတမုံဆိုလို့ရှိရင်ပြင်မြေတက်နေအောင်ကမုံနေများတယ်ဟုတ်လားအဲ့ဒီမြေမုံလေးတစ်ခုကိုလည်းတမုံမထိမခံနိုင်ရတယ်ငါဟာရှိတယ်ဒါဖြင့်ဒိဋ္ဌိဘလောက်ကျယ်တယ်ဆိုတော့ပေါ်လားဒါဖြင့်တရားဓမ္မတို့အပေရောက်ကြောင်းမှပြင်သူကြောင့်ပဲဆိုတာသိလို့ဘုရားကသူ့အရင်ဖြုတ်กว่าဒါကြောင့်တတ္တယဝိယအောင်မတော်တေချာမနောအမတ်ကေသက္ကာယဒိဋ္ဌိံဘာနာယသတောဘိက္ခုပရိပစီဟောရှာဘယ်ရစုစုပွင့်တာဟောရှာတယ်မြဝလန်စုတော်ဖြည်းဖြည်းမှနှုတ်ရှင်နှုတ်กว่าသူ့ရဲ့နှုတ်ပြစ်တယ်တက္ကရာရီရဲ့နှုတ်ဥကောင်းမိလောင်တာဖြည်းဖြည်းမှရှင်းရှင်းရှင်းกว่าတရားဓမ္မတွေတက္ကရာရီကိုဘာဖြစ်လို့သူ့ဒီလောက်တော့အရင်အရေးကြီးရပါလိမ့်မလို့ဆိုလို့ရှိရင်ဖြင့်ညာလွန်တို့အကျိုးပေးမှာသိုးဝါလွန်တို့ဆိုလိုက်မဆိုလိုက်တပည့်ကြတိရစ္ဆာန်လေးအလုံးစုံကုန်ဖြစ်နေတာဒကာဓမ္မတို့ဒိဋ္ဌုပါရံရောက်လာများတယ်ဆိုတာသဘောကျမရရောက်နေတာလေတိတ္တာရဲ့အိမ်ဟာရစ်တည်ရစ်တည်ပြီးနေတာလေဒိဋ္ဌုပါရံရောက်မယ်ဆိုတာသဘောကျဒါရင်ဘဝများစွာတခါတည်းဒီမှာရစ်လာပြီးတခါကဒီလန်ဒီသားကိုလှုပ်ကျွေးနေနေတာတွေကိုဒီသားသမီးတွေကိုလှုပ်ကျွေးနေနေတာတွေကိုနာမမကျွေးဘူးကျွေးမလို့ဘုရားပြောနေတာငါဟာလေငါမမကြွေးဘူးကြွေးမလို့ဟောငါရဲ့ငါဟာရဲ့လုံးပြီးဒီကလာတခါတည်းဒကာရမတွေမှာဖြစ်နေတာတခါတည်းမဲလန်းဖို့လန်းကိုရှာခွင့်မပေးအောင်ပိတ်ထားတာလည်းဘုသူတို့ငါလည်းရှိနေပြန်တယ်ငါဟာတွေလည်းငါမွေးထားပြန်တယ်ငါဟာငါမွေးထားတယ်မှငါမကြွေးလို့ရှိရင်ဖြင့်ငါဖွေးဖြစ်ကြီးရဲ့မဆိုဘူးလားဟုတ်တော့ဖွေးပြမှာကဒကာရမတို့အနည်းလေးနော်အပေရတိတဲ့ဝေးတဲ့ခွေးပြင်းကံကောင်းမအောင်မေးရင်းမိဗလားအဲ့တော့ဒကာဓမ္မတို့ဒကာကျော်တို့ကလည်းမင်းအကွာလူစိတ်ကလေးများပေါက်ဆမ်းပါကိုသားကိုသမီးအမှတ်တရားထားဆမ်းပါအမှဒကာကျော်ရဲ့တက္ကရာလေးကြီးတော့ဟောကောင်းမရင်းမိဗလားကိုသားကိုသမီးရဲ့လည်းများအမှတ်ကလေးများထားဆမ်းပါဦးကွာဒီလိုမှမတားလို့ရှင်လူတလိษံဖြစ်နေရောမယ်ဆိုတော့သူတလိษံဖြစ်တယ်ဆိုတာတော်တော်ကြီးအပေကွာမှာရ
ြင်းပြီဗလားဒါကြောင့်တရားဓမ္မတို့တက္ကရာဒိဋ္ဌိဟာတပြင်းတရားတဲ့အရေးကြီးတယ်ဆိုပြီးဘုရားကရောလံသူဥက္ကောင်းမိလောင်ဒါတဲ့ပုံမူပြီးဒီကလာသူ့တုတ်ပယ်ရမယ်ဆိုတော့ဟောတယ်ဟောတယ်ရှင်းမလားအဲဒီတက္ကလာ60ကျော်ပြီဒီသမီးနဲ့ဒီသားနဲ့ဒီမီးနဲ့ကိုနှုတ်ဤဆောင်ပါခြင်းကိုဤဆောင်ပါခြင်းငယ်တုန်းကလည်းဆောင်မခဲ့ပါဘူးထပ်ပေါ်လည်းကျွေးခဲ့ပါဘူးသိက္ခာကိုယ်ဝင်နဲ့လောက်ခဲ့ပါပြီတော့ပါတော့ရပါတော့ဆိုတော့ဒိဋ္ဌိပါဒဏ်ရှိမရနိုင်ဘူးဗျကိုယ်ဟာကိုယ်ဉာဏ်နဲ့မကောင်းဘူးကာလမကောင်းဘူးအာရမကောင်းဘူးမကောင်းမှင်မဲ့လဲဆောင်မပြီးဒီကရယူကြီးဆိုတာထိုင်ပြီးဒီကလာဒိဋ္ဌိပါဒဏ်နဲ့နေလဲတော်သေးတယ်ဒီလိုဖြစ်နေရအိမ်ကနေတော့လို့မရတာရင်းမိကြဘာဆွဲနေတာဟောငါ့ရင်ငါမရှိကြီးနဲ့ဖို့ဖို့ဖြစ်ချင်ရဲ့ဘယ်နဲ့တော့ဗျဒိဋ္ဌိပါရံလေးရေးမိကြဗလားဩငါပြန်မရှိခက်ချီရဲ့ကိုဩမငါရှိနေသေးလို့တောတော်လေးရဲ့ငါမရှိရင်ပါတော့ဩငါမရှိပါဘူးစိတ်သာချပါရဲ့တော်ရကြဒီဒိဋ္ဌိငါရူးတော်ဒိဋ္ဌိစွဲတာနဲ့ငါမရှိရပါဘူးပယ်ရောက်ပါလိမ့်မယ်စိတ်သာချနေတဲ့ဓမ္မတော့ငါမရှိခက်ပါလိမ့်မယ်လေလုံးမင်းနဲ့ခက်မဲ့လူကနောက်မှာကိုကရင်ထက်မှာသဘောကျဒါပြန်ငါဓမ္မတော့ဒီအိမ်ကလူတွေဟာဒီသက်ဒီပဲကြောင်းဒီသက်ဒီမိဒီမိဒီမိဒီအိန္ဒိယဒီမြင်နာကမခွာနိုင်တာတွေတကားကြွယ်စင်းစားကြသဘောကျပရိကြောင်တချို့များတရားဓမ္မတော့အိမ်မှာမိုးလည်းမရှိဘူးကားလည်းမရှိဘူးခြားတွေကလည်းသွားလို့ဘုရားဟိုနေရာထိဆောင်ဖို့ဒီနေရာထိဆောင်ဖို့ဟာရွှေပါတော်လားဆိုတော့အိုမိဘများကောင်းချသွားတာလေဒိဋ္ဌုပါတယ်ကမလာဘူးလားမလောက်များဆိုးတယ်ဆိုတာကောင်းလို့ခင်တယ်လားမကောင်းမင်းနဲ့တော့မကောင်းလေခင်တာမကောင်းလေဒီနေရာဆွလန်းတာပဲနော်ကောင်းတယ်ဘာလို့ပါလဲဒိဋ္ဌိပါဒံဆိုတာရင်းမိဗလား gain ဒါပြန်ဒီတိုက်ကလေးကြောမှအကျိုးပေးတယ်ဒီနေရာလေးရှုမိမှာပဲနေရာကြတယ်ဒီနေရာတော့ဘလောက်ပေးပေးမရောဘူးဘာတော့ဗျအမလေးကြောက်ရရှိပါလားသိတဲ့ဒီနေရာပေါ့ဗျာအဲနောက်တစ်ခါပြန်ဖြစ်တော့အဲဒီနောက်တစ်ခါဒီနေရာပြန်ဖြစ်တော့အရင်လူတော့မဖြစ်တော့ဘူးအိမ်ဆောင်လို့ကြွက်တော့ပဲဖြစ်တော့သဘောကျဘယ်သူကဖြစ်စေတာလဲကာယတာဖြင့်ဒကာရမတို့ဘာလို့ကြံလို့ဒိဋ္ဌုပါရံဖြစ်ရလိမ့်မလို့အခုတရားတွေဒကာရမတွေမှာအိုလည်းမအာနာလည်းမအာသေလည်းမအာသေကနေလည်းမအာဘူးအိုရမအားရကတော့ဒဂရမတော့သိတဲ့တိုင်းနဲ့အိုပေမဲ့လေကိုကြီးဆောင်ပါခြင်းပါသေးတယ်နှုတ်ကြီးဆောင်ပါခြင်းမပါဘူးလားသူပါရံဘလောက်ကြီးကျယ်တယ်ဆိုတာသဘောကျသေကံကြီးကိုတင်မရင်းကြည့်ဘူးငါရှိတုန်းကသွားပြီးတော့တောင်းကြီးငါရှိနေခဲ့လိမ့်မယ်အမလေးဒိဋ္ဌုပါရဟကိုဗျာဒိဒုက္ခကြီးရောက်နေတာကိုဒုက္ခသစ္စာပါလားလို့နှောင်းဝင်ခိုင်းသလားငါရှိခဲ့လိမ့်မယ်လို့ပြောခိုင်းသလားအမှန်ကြီးကြောက်เสียကြီးပါလားဒကာရမတို့ပရိယပြောခိုင်းတာလားအဲ့ဒါတေဂံကြီးညာမှားရမ်းရရေးမှနေလိုက်သေးတယ်ဘုရားရေးခိုင်းတာပါလေဘုရားရှင်မဘယ်လောက်ရှိတယ်ဘယ်ဝရှင်မဘယ်လောက်ရှိတယ်ဘယ်မှာနေမျိုးရှိတယ်အစရှိသေးနဲ့လူကြီးပြီပြီဒိဋ္ဌုပါဒံတွေကလာလိုက်တဲ့ဖြစ်ချင်းနဲရလားရှင်တွေမျိုးတွေပြတ်ကုန်မရရယူစရာတွေဟာထက်ကုန်နေမယ်ဆိုပြီးဒိဋ္ဌုပါဒံသာတေဂံကြီးနဲ့ဒိဋ္ဌုပါဒံသာလာတာပဲအင်းဗျာဒိဗိဒုက္ခမရဏမိဒုက္ခဆိုပြီးဒုက္ခသစ္စာကြီးများနှလုံးသွင်းနေမင်းမလားအောင်းမေတော့မဟုတ်သေးဘူးငါမရှိကုန်ခဲ့ကုန်နေမှာငါနေလို့မသိတာတွေတဘုံကြီးကြံနေတဲ့ခဲရေးချက်ချွတ်ကြဟာဘာခိုင်းတာတုံးပြောဟုတ်မှာဟုတ်ပါကြောက်ရရမကောင်းဘူးလားအင်းဒီကနေ့မှတရားဓမ္မတို့အပယ်သွားမဲ့ဥစ္စာကိုအရင်ဆုံးကလုတ်ခဲ့တာတွေဒိဋ္ဌုပါဒံလေးအားမရတဲ့နဲ့သေကံကြီးဖြစ်ဆက်ယူသွားပြီးမပြန်နှမ်းပွားမယ်လို့လုပ်လိုက်ပြီဒီလိုပဲမရောက်ဘူးလေရောက်နှိမ့်ချပြောတာမဟုတ်ဒိဋ္ဌုပါဒံဆိုးတာကိုပြောတာဒါကကြွေရိမ့်မိဗလားဘလို့ဆိုးလို့ဒါပြန်ဒိဋ္ဌိအာဟုတို့တွေအသာဆဲဆန်းပါဦးဗျဒိဋ္ဌုပါဒံရင်ဖြုတ်ကြပါစို့ဒါကကြွေဘာလို့อ่ะဒိဋ္ဌုပါဒံရင်ဖြုတ်လိုက်တော့ဒကာရမတို့အပယ်လေးပါလွတ်တယ်ဆိုတော့တော်တော်နေရာကြပြီမဟုတ်လားကဲဒါဖြင့်အလုတ်တကအလုတ်ထဲမှာအရေးကြီးဆုံးလက်ကိုယနေ့စပြောပါတယ်ဆိုတာဒကာရမတွေသိကြပါဘူးဘာအရင်လောက်ရမလဲဘုန်းကြီးသဘောဖရာကြီးစိတ်ထားနှစ်ခုစလုံးရှင်းပြပါမယ်ဒကာအောင်လို့နော်ဒိဋ္ဌိအရင်ဖြုတ်ပြီးသူရတာကောင်းဘူး
ဒိဋ္ဌိကိုရှေ့ထားဖြုတ်ပြီးတော့မှလူတန်းလေလို့အမှန်တန်ကောင်းမင်းမဒိဋ္ဌိပါတဲ့လူဆိုလို့ရှိရင်တခါလဲဒကာရမတို့မတ်ဖို့တားချတယ်သုတိတော့မတားဘူးဒီနေ့ကတခါပြောတော့မဟုတ်လားဒိဋ္ဌိပါတဲ့လူဝင်မတ်ဖို့ကြားရောက်ကြလားအင်းသုတိတော့ဒိဋ္ဌိတတ်တယ်သဘောကျကဲဒိဋ္ဌိပြုတ်ပြီးတဲ့အခါကျတော့ရှင်ဖြင့်နာဒုတိလည်းမတားဘူးနိဗ္ဗာန်ကိုတားပါဘူး။ဒါပြန်သူ့ရှေ့ထားလို့ရမှာလားနောက်ထားလို့ရမှာ။အဲ့တော့တခါကျွဲတော့ဩအရေးကြီးတယ်ဆိုတော့ပေါ်လာ။မပေါ်လာဘူးလား။ဒါညာဖြင့်ဒိဋ္ဌိပဲနေရာဆွဲကြုံလို့မေးဖို့မလိုဘူး။ဩဒိဋ္ဌိဆွဲတာတခါဓမ္မတို့ခန္ဓာ၅ပါးမှာဆွဲတယ်။ဘယ်မှာဆွဲလဲ။ခန္ဓာ၅ပါးဆွဲတယ်ဆိုတော့ဒကာဓမ္မတို့ကမှတ်ထားကြပါဘို့ဒါရှေ့နားမှာပြထားတာပါပါလိမ့်မှန်ပါပါဘုရားအဲ့ဒီခန္ဓာ၅ပါးမှာဆွဲတယ်ခန္ဓာ၅ပါးပဲလည်းများဆွဲသလိုမျိုးဆိုလို့ရှိရင်ဖြင့်ငါမကြည့်နဲ့လာပြီငါမကြည့်နဲ့ဆိုတော့သူ့အချင်းအစင်းရုပ်ကိုငါလုပ်ငါမကြည့်နဲ့ဆိုတော့ဟိုကဒကာဓမ္မတို့ဥသေးကြည့်ရလားအစင်းကြည့်ရလားဖြူတာပြန်ဖြူတဲ့အသားရည်အချင်းပေါ့ဗျာညိုတာပြန်ညိုတဲ့အသားရည်အချင်းမကြည့်ကြဘူးအဲ့ဒီအချင်းရုပ်ကိုဒကာရမတွေကငါမကြည့်စမ်းနဲ့ဆိုတာအချင်းရုပ်ကိုငါလုပ်ပဲယူပက္ခန္ဓာဘာလုပ်လိုက်ပါသဘောကျအဲ့ဒါဒါရင်ယူပက္ခန္ဓာကိုလည်းဒိဋ္ဌိကဆွဲတာဒါပြင်ယူပက္ခန္ဓာဆိုတဲ့အချင်းရုပ်ကိုဒကာရမတွေကအချင်းရုပ်လို့လည်းမသိအနိစ္စလို့လည်းမသိဒုက္ခသစ္စာလည်းမသိသေးသေးကာလပတ်လို့ချင်းဒီငါကမခွာဘူးပါလားသဘောကျပြီနော်ကဲတခါတော့ဗောင်းဝေဒနာဆိုတော့ဒကာကျဲတဲ့သမင်းလေးပါလေးစကောင်းတဲ့အခါကျတော့အင်းဝမ်းပါရဲ့လားလို့မေးရင်မင်းပြောပါဒကာသေးဝစကောင်းတဲ့အခါဘာဖြစ်လို့လဲငါစကောင်းလို့ဟေးဝမ်းမဲ့သားရသေးတယ်တနေ့ကတော့ငါခက်ကြီးกว่าဒီနေ့ကတော့ဘာဆော့ဆော့ခါနေတာပဲအခုတော့ပြန်ကဘာဆော့ဆော့ချိုးတာကြီးစီအဲဝေဒနာကိုဘာဆော့လိုက်ပြန်ငါစားကောင်းတာပြန်သဘောကျအေးငါမပြောရင်ခက်လိုက်မယ်ငါမပြောရင်ခက်လိုက်မယ်ဒီကလေးတွေကကိုယ့်ဟာသူ့ဟာရယ်လို့သိတာမဟုတ်ဘူးဟောငါပြောလိုက်တယ်အခုတော်တော်သေးတယ်ဆိုတော့မှတ်ထားတာလေမှတ်ထားတဲ့ပညာလေး तू ပြောလိုက်တော့တည့်အောင်ကောင်းဘူးလားအဲ့ဒါကပညာကငါခြံလိုက်တာငါပြောရင်အလွဲပေးလိုက်ပါဒါကသူကတော့မှတ်တာမှတ်တာတော့ကလေးကအလွယ်ပေးသေးရတာမပေးဘူးလူကြီးကငါမှတ်တာတော့ဗျာအဲ့ဒါကြောင့်ငါမရှိခဲ့မယ်လို့ပြောတာဒါပြောတာအင်းပညာကငါကျွမ်းတယ်သဘောကျတရားလေးကသူတို့ကပြစ်ထားလိုက်မယ်ဒီဆိုင်မှာသူတို့ပြစ်ထားလိုက်မယ်ဆိုလို့ရှိရင်ပြင်ဒီဖိုးနဲ့ဒီစားနဲ့ကတ်ထားတာတောင်မှတက်အောင်မရောနိုင်ဘူးငါမရမရှိဘယ်နဲ့လုံးမလုံးခုကြည်စားသူတို့ဆွဲရံပြီးပေးလိုက်တဲ့ဆရာအလွယ်ကြီးဒီငါရှိတော့ခုပြင်ပေးလိုက်လို့ဒါတော့သွားသေးတယ်ကိုမှတ်ထားတာလေငါထင်းတယ်သိညာဘုရားထင်းတယ်စေတနာဘုရားငါထင်းတဲ့နေရာကဒကာဓမ္မတွေအများကြီးရှိပါသေးတယ်တဲ့စေတနာငါထင်းတာကငါသွားခြင်းများမီသွားခြင်းသွားလို့ရတဲ့ကျွမ်းတဲ့စေတနာပြအဲ့ဒါငါသွားခြင်းများမီဆိုတော့စေတနာဘုရားငါမဆုံးသဘောကျအဲ့တော့ဘုရားဒကာဓမ္မတို့ငါဝန်းတာလိုက်တာငါဝန်းနေလိုက်တာတခါတည်းပြောကြပါဦးငါဝန်းနေတယ်နင်တို့တော့ငါဝန်းနေတယ်အမလေးဒေါမနတာကိုငါဆိုးပြန်နင်တို့တော့ကြွယ်ရားနေပြီးကြည့်ရတဲ့အခါကျတော့ငါဝန်းတာပါတယ်ဆိုတော့ဝန်းတာတာကလောဘလောဘစိတ်ကိုငါဆိုးလိုက်ပြန်ဆိုတော့ခန္ဓာငါးပါးကိုဘာကြီးဆိုးရလဲမာကြီးဆိုးရနေတော့ခန္ဓာငါးပါးနဲ့ရှားထားတဲ့ပစ္စည်းတွေကြတော့ငါဥစ္စာဖြစ်ခန္ဓာငါးပါးငါဆွဲလိုက်တဲ့သူရှာထားတဲ့ပစ္စည်းတွေကြတော့အဲ့တော့ငါနဲ့ငါဥစ္စာငါမပြုတ်သေးငါဥစ္စာပြုတ်ပါအဲ့ဒါကိုဒကာဓမ္မတွေကငါမဟုတ်ငါဥစ္စာမဟုတ်ဆိုပြီးဒီကလာညံနဲ့မှရှင်းထားရမှာသွန့်ရမယ်လို့မဆိုပါဘူးငါမဟုတ်ငါဥစ္စာမဟုတ်လို့သိထားရမှာအဲ့ဒါကိုတဲ့ဒကာဓမ္မတို့သုံးမြတ်ဖြစ်အောင်ကြည့်ထားပါလို့မောရရာဇာရာမဟောထားတဲ့နေရာအမှန်တင်ရှားပါလေသဘောကြပုံမြတ်သောလောကအဝကတုမောဂရာဇသရာသောအတ္တ ानु ဒိဋ္ဌိဥပိ္ပဇာဧဝံမေစုသရောတိယဧဝံလောကံအဝခန္ဓာမေစုရာဇနပတတိဆိုပြီးသုတ္တနိဗ္ဗာန်ပါဠိတော်များမသေးချာဟောတာအဲ့ဒါဖြင့်ဒကာဓမ္မတို့ငါနောက်သာပြုံးမှတာရင်ဒိဋ္ဌိကပြုံးမှာဒိဋ္ဌိပြုံးမှဒိဋ္ဌိပါရံကဘယ်နဲ့တော့ဒါဖြင့်
အဲ့ဒီငါငေါ့စားကိုငါငေါ့စားမဟုတ်ဆိုတဲ့သုံးညတဖြစ်အောင်လုံးလိုက်ပါတပည့်ကြဒါပြန်သုံးညတဖြစ်အောင်လုံးပါလို့ဆိုတော့ဒကာဓမ္မတို့ရုံလံကွဲုံနဲ့ဒကာအုံးမပြီးသေးဘူးဖြစ်ပြတာကိုမြင်မှသာလင်းတဲ့ညာတပရိဉ္ဇဉ်နဲ့မပြီးသေးသီရဏပရိဉ္ဇဉ်ဆိုတဲ့ဖြစ်ပြတာကိုမြင်မှသာတော့ဩငါငေါ့စားမဟုတ်လို့ဖြစ်ပြီးပြတာကိုငါငေါ့စားမဟုတ်လို့ငါငေါ့စားမဟုတ်လို့အဲ့ဒီကဲလို့ဖြစ်ပြမြင်မှသာရင်သူ့အကသီရဏပရိဉ္ဇဉ်နဲ့ငါငေါ့စားဆိုတဲ့ဒိဋ္ဌိကပြုတ်အတ္တနဲ့အတ္တနိယပြုတ်သဘောကျ။ဒါနဲ့ဗေဒဂာဓမ္မတို့ခန္ဓာငါးပါးပေါ်တိုင်းပေါ်တိုင်းဖြစ်ပြနေအောင်ကြည့်လို့ရှိရင်ငါငေါ့စားဘယ်နဲ့နေလဲ။အဲ့ဒါကြောင့်ဗေဒဂာဓမ္မတို့ဝေဒနာကြိုက်တဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ယူ။စိတ်ကလေးတွေပေါ်လာရင်လည်းအဲငါငေါ့စားကြည့်ထုတ်ခိုင်းတယ်။သဘောကျ။အဲရုပ်ကလေးတွေပေါ်လာလဲ။ဘာထုတ်ခိုင်းတာ။အဲ့ဒါဘာဖြစ်လို့ထုတ်ခိုင်းတာတုံးလို့မဲတဲ့အခါကျတော့ငါငေါ့စားထုတ်လိုက်လို့ရှိရင်ပုညတဓမ္မဖြစ်သွားပြီ။သုံးရတ္ထမဆိုတာငာမလည်းစိတ်ကုန်ငါဥစ္စာမလည်းအဲ့ဒါဘာခေါ်ကြအဲ့ဒါဒါကြောင့်ပုံမြသောလောကအောက်ဝဲခတူသဘောကျသုံးရတ္ထဒီကသုံးရတ္ထဖြစ်မှဟိုသုံးရတ္ထနိဗ္ဗာန်ရောက်မှာဗျယုံနာကသုံးရတ္ထဖြစ်ပါမှနိဗ္ဗာန်နေပြီးတော့သုံးရတ္ထနိဗ္ဗာန်ရောက်မယ်ဒီကသုံးရတ္ထမဖြစ်ရင်ဟိုကသုံးရတ္ထနိဗ္ဗာန်ရောက်ချင်လို့ဩဒီလိုအဆက်ပါလားဆိုတာလည်းယနေ့ရေးမိရမယ်ယုံနာကတုံညတဖြစ်ခဲ့သောနိဗ္ဗာန်တုံညတကိုရောက်ကိုမရောက်နိုင်ရှင်းမလားဒါဖြင့်ဒကာဓမ္မတို့အမှန်အရေးကြီးဖို့ဆိုတာသဘောပါဒါဖြင့်ရုပ်ပေါ်လဲဖြစ်ဖြစ်ရှိရဝေဒနာပေါ်သိညာပေါ်အဲစိတ်တွေပေါ်ရင်အဲစိတ်ဓာတ်တစ်ခုခုရှိအကုန်သူနဲ့တူကဖြစ်ဖြစ်ဖြစ်ကြပါပဲဒါကြောင့်ပြင်ဆက်ခံတာအနိစ္စဆိုတော့တခုအိဋ္ဌဆိုရင်ဉာဏ်အိဋ္ဌပဲကွာ။သဘောကျ။ဒါဖြင့်ဒကာဓမ္မတို့တခုခုဖြင့်စိတ်ကြိုက်ရင်စိတ်ကြည့်ဖြစ်တဲ့ရှိကြ။ဝေဒနာကြိုက်ရင်ရှုလိုက်အဘာမတွေ့တယ်မရှုရင်ပြပေါ်လေပြဒုက္ခသစ္စာရှုမယ်ဆိုရင်လည်းဖြစ်ပြမြင်ဒုက္ခသစ္စာမြင်တာပဲ။အဲ့ဒီလည်းပဲရှုနေလို့ရှိရင်ငါငေါ့စာမမစိတ်သုံးသေးဘူးလား။စိတ်သုံးလို့ရှိရင်ဒါသုံးညတာဖြစ်သေးဘူးလား။အဲ့တော့အဲ့ဒီသုံးညတမြင်လို့ရှိရင်ဟိုသုံးညတနိဗ္ဗာန်ရောက်ဖို့ရာအတကအောင်အလွယ်ပဲရောက်နိုင်တာပဲသဘောကျဒါဖြင့်ဒီကသုံးညတမဖြစ်ရင်ဟိုဘက်သုံးညတနိဗ္ဗာန်ကိုဒါဖြင့်လေးစားစွာနဲ့ဒီဟာသုံးညတဖြစ်အောင်ယုံနာကိုသုံးညတဖြစ်အောင်လောက်ရလိမ့်မယ်လောက်မှဖြစ်မယ်ဆိုတာဖြင့်သမဲမရမစားရာရင်းကြည့်ဒီသုံးညတဖြစ်ဖို့ရင်းကြည့်သဘောကျသမိုင်းကငါရဲ့မစားရသေးမသေးသေးဘူးတပည့်ကသုံးရတာမဖြစ်သေးလို့ရှိရင်ဖြင့်မရေဦးမသိနာတာဖြစ်တယ်တပည့်ကသုံးရတာဖြစ်တဲ့ဒီနေ့ကျတော့ငရေဦးကုန်သိနာရှင်းမလားခိုင်းတာဖြင့်ကျိုးစားကြပါဖြစ်ပြမြင်အောင်ဒါတိုင်းဝတ္တိကိုပြန်ဆက်ကြစို့ဒါရကကပြန်ပြီးဒီကရမယ်ရှင်ဘုရားခန္ဓာငါးပါးကိုငါငေါ့စားလို့ရှင်ဘုရားစွဲနေပါသလားလို့ယန်းကြီးတွေကရှင်ဘုရားခေမကကိုအမေးခိုင်းပါတယ်ဗျာ။ဒါနဲ့ရှင်ခေမကကအနာဂံဘူးဗျ။အနာဂံဆိုတော့ဒိဋ္ဌိထုပြီးသားမနေဘူးလေ။ဘွာတဲ့ခန္ဓာငါးပါးတော့ရှိပါတယ်တဲ့။နိဗ္ဗာန်မှမရသေးတော့ခန္ဓာငါးပါးတော့ရှိတာပဲ။အခုလည်းဒီကရဓမ္မနဲ့နိဗ္ဗာန်မရတော့ခန္ဓာငါးပါးတော့မရှိဘူးလား။သို့တော်တဲ့ငါငါခန္ဓာငါးပါးကိုတဘာဘာကိုမှငါငေါ့စားတော့မစွဲပါဘူးလို့ယန်းကြီးတွေလျှောက်ဖြေဒီဒိဋ္ဌိပြုတ်ပြီးပြောလိုက်သဘောကျဒိဋ္ဌိပြုတ်ပြီးပြီလို့ပြောတော့ဒါတကပြန်သွားပြန်တယ်နှောက်ရှိပြီနော်အရှင်မယားအရှင်တပည့်တော်ခေမကကြီးကပြန်ခဲ့ပါတယ်ဗျာယုံနာခန္ဓာငါးပါးတော့ရှိပါတယ်လို့သူပြောပါတယ်တို့တော်လည်းတဘာဘာကိုမှငါငေါ့စားတော့မစွဲဘူးလို့မှားလိုက်ပါတယ်ဗျာလို့ဆိုတော့ဘာနဲ့လူမမေးပြန်တာကတစ်ခေါက်ငါငါဥစ္စာရှိသလားလို့မေးလို့ပြန်ပြောတာကတစ်ခေါက်ဆိုတော့တကယ်တည်းနှစ်ခေါက်ရှိတယ်ဒါနဲ့ယန်းကြီးတွေကသုံးခေါက်ရှိအောင်အမေးခိုင်းဒါကသွားအောင်လို့ကွာဒါတရားနာခြင်းလို့နော်အဲ့ဒီရင်ဒီနေရာလေးမှာဒါတကမသွားခင်တကယ်ဓမ္မတွေကမှတ်လိုက်ပါဘုရားရှင်ခေမကကယုံနာ၅ပါးခန္ဓာ၅ပါးရှိပါတယ်တခုသောတရားမှာငါငါဥစ္စာလို့ तू မစွဲပါဘူးဩော်ဒါဖြင့်
ဒုက္ခခန္ဓာရှိတာတွေကိုငါငေါ့ဆိုလို့မဆွဲရဘူးလို့ဟောတာပဲဆိုပြီးရိုင်း60ကဒီမှာဒါရကပြောတဲ့စကားယူပြီးဒီကာလဒီကကြွအထုတ်လိုက်သူတို့လည်းကောတာပန်တည်ကြဒကာဓမ္မတွေရင်းမိတယ်ငါဘောဓုရှင်နေနော်ဒီရှင်ခေမကကယုံနာဓမ္မကိုငါငေါ့ဆိုမဆွဲဘူးလို့ပြောရည်လို့ခေဒါရကကိုခိုင်းလိုက်တယ်နဲ့ဒါရကပြောတဲ့အတိုင်းယုံနာဓမ္မကိုငါငေါ့ဆိုမဆွဲအောင်ကျင့်ရမယ်ဆိုပြီးကျင့်လိုက်တာနဲ့ပဲဟိုမှာလည်းငါငါဖြစ်ဖြစ်ဒီကိုမြင်ဖြစ်ဖြစ်ဒီမုန်းပေါ့ဗျာဖြစ်ဖြစ်ဒီဒုက္ခသစ္စာမြင်ပြီးဆုံးသွားတဲ့ခါကျတော့ဟိုမှာလည်းရန်ကြီး60သောတာပန်ကြည့်ကြကြည်သံဃာဓမ္မတို့ဘယ်တရားနာရလို့တုံးဆိုတာကိုရိပ်မိငါငေါ့ဆိုဖြုတ်တဲ့တရားနာရတာနဲ့သောတာပန်ကြည့်သွားတယ်သဘောကျလားပါလူလို့ဗာဖြစ်ဟုတ်သေးရလားယုံနာခန္ဓာ၅ပါးကိုဟိုကငါငါဥစ္စာမစွဲပါဘူးလို့ပြောတာတဲ့ယန္တိတွေကလည်းဒါရကပြောတဲ့အတိုင်းငါငါဥစ္စာမစွဲပါဘူးလို့ခေမကကပြောလိုက်တဲ့အတိုင်းသူတို့ကြင့်ကြံလိုက်တာနဲ့သူတို့လည်းဗာဖြစ်အဲသောတာပန်ဖြစ်ခြင်းငါငါဥစ္စာပြုတ်ဖြစ်တာသိကြပါလားသောတာပန်ဖြစ်ခြင်းဒါပြုတ်လိုက်လို့ရှိရင်ကျင်သောတာပန်လို့ခေါ်ဒါပဲရှိအဲ့ဒီမှာယန္တိ60ဒီတရားဥည်တရားတော်နာတာမဟုတ်ဘူးနော်ဘုရားတရားတသိယူလာတဲ့ဆီကမှတသိနာယူတာနဲ့သောတာပန်ဖြစ်တယ်အဲမနာရဘဲနဲ့လည်းသောတာပန်မဖြစ်နိုင်ရိပ်မိပြီနော်ဒါနဲ့ယန္တိတွေကသူတို့လည်းသောတာပန်တည်တာသိကြသူလည်းဟန်ကြပြီတို့တော့လည်းအမနာဟောကောင်းတဲ့ပုဂ္ဂိုလ်သူတယောက်ငါတို့စီကြွပါပင်းရမှလည်းသူကမမာဘူးသူစီတို့ตัวเตียนายมาแล้วตู้จ้องมาชิงๆนี่โตก็ละวาชี้ดิสุบิก็ละดาตกะเวตัตติยะจิงเปลี่ยนหล่นมาสุบิตกะเตเปลี่ยนหล่นไปดาตกะตวายยงกว่าชิงเคยงกะสิตวายไล่บ่าวนกาโอ้ชี้แต่กี้ต้อมเมจีซะมาอ๋องกว่าลุงนันธรรมะเลยกงางอุษาတော့မซွဲဘူးလို့ပြောတယ်งางอุษาလို့မซွဲဘူးလို့ပြောလို့ရှင်ဖြင့်အရှင်ဘုရားရမ်းတာဖြစ်ပလားလို့မေးခဲ့ဒီအကွက်ကြကြမေးတာဒကာဓမ္မတို့ဒါယန္တိတွေကမေးခိုင်းနေနော်ဒါနဲ့ရှင်သာရကကဒကာအောင်သွားပြန်တော့ဗောဗျာသုံးောက်ရှိသွားပြီအရှင်ဘုရားယန္တိတွေကလွတ်လိုက်ပြန်တယ်ဗျာအရှင်ဘုရားကယုံနာဓမ္မကိုခန္ဓာ၅ပါးကိုငါငေါ့ဥစာလို့မဆွဲဘူးလို့အရှင်ဘုရားပြောလိုက်တာကိုတပည့်တော်ပြန်ပြောတော့ယန္တိတွေကကိုတစ်ချက်မှားလိုက်ပြန်ပါတယ်ဘုရားတမျိုးအရှင်ဘုရားကငါငေါ့စားလို့မစိုးတော့ဘူးလို့ဆိုလို့ရှိရင်အရှင်ဘုရားရမ်းတာလားလို့အမေခိုင်းမှာဟောမမရဲ့နဲ့တကအောင်ဖြင်းနေရတာဗျာဘာတဲ့ဒါတကမင်းလည်းပြန်ရသွားရတာဒါလည်းသုံးောက်ရှိပြီတဲ့ဆိုတော့လည်းသွားပြောလိုက်ပါဦးယုံနာဓမ္မတွေတော့ဖြင့်ငါလိုလိုတော့ချင်းနေသေးတယ်တဲ့ငါအစ်စ်လိုတော့မချင်တော့ဘူးငါချက်ပြေလိုက်တယ်ဒီခါဒါသတိထားနာတော်မှာဒီတရားမှာဒါလိုရင်ယုံနာဓမ္မတို့ငါလူလူတော့ခင်းနေသေးတယ်ငါတကယ်ဖြစ်တယ်လို့တော့မယူတော့ဘူးဆိုတော့ဒိဋ္ဌိငါတော့ပြုတ်ပြီမာနငါကြံနေသေးတယ်ပြောလိုက်ရိမ့်မိသလားပါတယ်လို့ဣမေတုပြန်စဒုက္ခံတယ်သူဤဥပါဒနဲ့ခံတယ်သူဤ၅ပါးသောခန္ဓာတို့၌အဓိကတာငါလိုလိုတော့ရှင်နိုင်ရှင်နေပါသေးတယ်အဟံပါဏအဟံပါဏသမီးငါဟူရကနတမနုပတ္တိမရှိဘူးလို့ငါလိုလိုတော့ရှင်နေသေးတယ်ငါလိုတော့မရှိတော့ပါဘူးဒီဒိဋ္ဌိပဲရင်းမိဗလားငါလိုလိုရှင်နေတဲ့အချင်းကလေးကတော့ကြံသေးတယ်ငါအစ်စ်လားဆိုတော့လေဒီလိုတော့မရှိတော့ရင်းမိဗလားဒါဖြင့်ငါလိုလိုတော့ရှင်ရမရှိပါသေးတယ်ဗျငါအစ်စ်တော့ဖြင့်မဟုတ်တော့ဘူးလို့ရန်ကြီးတွေတွားလျှောက်กว่าသဘောကြဒါဖြင့်သူတရားသောတာပန်တဂရကအနာဂံတီလို့သူအနာဂံယံလို့စောစောကပြောထားတယ်အဲခေမကကအနာဂံယံကဖြေရတာငါယုံနာနမခန္ဓာ၅ပါးကိုငါလိုလိုတော့ရှင်းနေသေးတယ်တဲ့ငါအစ်စ်လို့တော့ဖြင့်မရှိတော့ပါမမှတ်တော့ပါဘူးလို့ဖြေလိုက်တာအဲ့ဒါသွားလျှောက်ချင်กว่าသဘောကြလားအဲ့တော့သူပြောလိုက်တဲ့စိတ်ထားအာဘောဓာအနာဂံကပြောလိုက်တဲ့စိတ်ထားသဘောဓာဒကာကျွယ်သိပြလားယုံနာဓမ္မကိုသူဘယ်လိုလိုရှင်းသေးတယ်ငါတကယ်ဟုတ်တယ်လို့တော့ငါတကယ်ဟုတ်တယ်လို့တော့မယူဘူးတဲ့ငါလိုလိုတော့ရှင်းတော့ရှင်းနေသေးတယ်
သဘောကျဒါဖြင့်ဒီလေးပဲရှင်းသမားရေအရမတွေပါတယ်တော့မာနငါကြံသေးတယ်ဒိဋ္ဌိငါဒိဋ္ဌိငါမကြံတော့ဘူးသဘောကျဒါဖြင့်ဒကာရမတို့ဒီလေးပဲလေးဟာကအတ္တကံကဖြေတာဖြစ်တော့ကြောင့်ခမည်းတော်ဈေးစောဆိုမှတ်ရမယ်မာနငါကပါတယ်ကြံတယ်ဒိဋ္ဌိငါကတော့ဒိဋ္ဌိငါကတော့ပြုတ်သွားပြီသဘောကျလားဒါဖြင့်ဓမ္မတို့ဩမာနငါနဲ့ဒိဋ္ဌိငါသည်ဘယ်သူကဖြတ်ပါလိမ့်မလဲလို့မေးတော့မာနပုံချက်ဒိဋ္ဌိကအောက်မက်ကဖြတ်ချင်မာနကဖြတ်နိုင်ရလားအောက်မက်သုံးပါးကမဖြတ်နိုင်ဘူးမာနကသာမဆိုးဘူးလားအဲဆိုးပင်ဆိုးညတော့လေအဲ့ဒီမာနကအပယ်ကျတဲ့မာနမဟုတ်ဒိဋ္ဌိရောက်လာပဲကြာရင်းမိပြီလားအင်းဒါဖြင့်ဓမ္မတွေစဉ်းစားပါဒိဋ္ဌိငါရင်ဖြုတ်လိုက်လို့ရှိရင်မာနငါဟာကြံမင်းကြံညာတော့လေအပယ်လေးပါးတကားပိတ်ပြီးဒီကလာနေလို့ဆိုရင်တော့မရှိဘူးသို့တော်သူ့မှာတော့ဖြင့်ယန်းကြီးတွေကယန္တာလားလို့မေးလို့ तू ဟာယန္တာမဟုတ်ပါဘူးဖြေလိုက်ဘယ်မကယန္တာလားလို့ဒါကအမေးမခိုင်းဘူးလားမေးခိုင်းတဲ့အခါကျသူတို့ရဟန္တာမဟုတ်ပါဘူးတဲ့မဟုတ်ပေမဲ့ခန္ဓာ၅ပါးအပေါ်မှာတော့ငါလိုလိုတော့ထင်းနေသေးတယ်တဲ့ငါအစ်စ်ဖြစ်တယ်လို့တော့ तू မရှိတော့ပါဘူးမယူတော့ပါဘူးငါလိုလိုတော့ပါတော့ငါအစ်စ်ပဲလို့တော့လေအဲ့တော့ငါလိုလိုအထင်သာရှိပါတော့တဲ့ဒကာရမတို့ငါအစ်စ်ပဲလို့ဆိုတာတော့မရှိဘူးဆိုတော့ဒိဋ္ဌိတော့ပြုတ်တယ်မာနတော့မာနကြံသေးတယ်လို့ तू ပြောလိုက်ရိမ့်မိလားဒါဖြင့်ဘုန်းကြီးတို့ကဓမ္မတွေမာနကြံတာကိုဘုန်းကြီးရဲ့ဒါတော့ပြည့်မစုံဘူး။ဒိဋ္ဌိအရင်ပြုတ်စေခြင်းနဲ့ဆိုတာဒီဝိထုခေမကရဝိထု၆တဖြင့်တရားဝင်ရင်းမပြုဘူး။အပယ်လေးပါးခြားတာကမာနကခြားတယ်လားဒိဋ္ဌိကခြားတယ်။သဘောကျ။ဒါဖြင့်ဓမ္မတော်ဒိဋ္ဌိချုပ်ဖို့အရေးကအမှန်တန်ရင်းမပြုဘူး။အဲဒိဋ္ဌိချုပ်ဖို့အရေးကတပည့်တို့ဘယ်လိုပြောအောင်မအောင်လို့မမေးနဲ့တော့ဖြစ်ပြတာမြင်မရှိ။စိတ်မြင်စိတ်ဖြစ်ပြမြင်လားဒိဋ္ဌိပြုတ်တာလားဝေဒနာဖြစ်ပြမြင်လားမြင်ဆိုတော့ကမီးလေးလင်းလာလိုက်သေသွားလိုက်ဒီမြင်မျိုးမဟုတ်ဘူးအင်းအခုဖြစ်တဲ့တရားလေအခုမရှိဘူးသိရင်ပြီးတာစိတ်ကလေးကလည်းအခုဖြစ်တယ်အခုမရှိဘူးဝေဒနာလေးကလည်းမရှိဘူးဆိုတော့ဉာဏ်နဲ့သိနေပြီးတာရိပ်မိကြလားဉာဏ်နဲ့သာဖြေမြင်သိပေးပါဒကာဓမ္မတို့ကဒိဋ္ဌိပြုတ်နေတာပဲရှင်းမလားအဲ့တော့ဒိဋ္ဌိပြုတ်ဖို့ရာရေးရခဲရင်မလားဒါဖြင့်အပေတရားကိုပွင့်နေတာဒိဋ္ဌိမပြုတ်ရင်ပွင့်ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်အပေတရားပိတ်သဘောကျဒါဖြင့်ဒကာဓမ္မတို့ဒိဋ္ဌိဟာရှေးဥစွာရေးကြီးတယ်လို့ခဏခဏသတိပေးတာလဲဒကာသိရှင်းပြီရှင်းမင်းနော်ကဲအခုအဖြေကဘယ်လိုထွက်လာတော့လို့မေးတဲ့ခါကျတော့ဒါကအမေခိုင်းနေရန်ကြီးတွေကသုံးကောင်းမြောက်နော်အရှင်ဘုရားငါငါဥစ္စာလို့မဆွဲလို့ရှင်ရှင်ခေမကအရှင်ဘုရားဒီရဟန္တာလားလို့မေးလိုက်မေးလိုက်တော့ငါရဟန္တာမဟုတ်ဘူးဘယ်သူကဖြေတာလဲရှင်ခေမကငါရဟန္တာမဟုတ်ဘူးတဲ့ရဟန္တာတော့မဟုတ်ပါဘူးတဲ့သို့တော်လည်းငါခန္ဓာ၅ပါးကိုတဲ့ငါလူလူတော့ထင်တော့ထင်တယ်တဲ့ငါအစ်စ်ဖြစ်တယ်လို့တော့ငါမြူတော့တပည့်ကြငါလူလူတော့ငါအစ်စ်ငါပဲလို့တော့အစ်စ်ငါပဲလို့တော့မယူဘူးဆိုတော့ဒိဋ္ဌိငါပြုတ်တယ်မာနငါအဲ့ဒါဖြေလိုက်တာအဲ့ဒါရှင်ခေမကကပြန်သွားအရှင်ဘုရားတဲ့အရန်ကြီးတွေကအရန်ကြီးတွေကမေးခိုင်းတဲ့တိုင်တပည့်တို့သွားမေးပါတယ်ရှင်ဘုရားတဲ့ငါငါဥစ္စာပြုတ်လို့ရှင်ရန်တာလားလို့မေးတော့ तू ရန်တာမဟုတ်ဘူးလို့လည်းတာဝန်ခံပါတယ်သဘောကျအဲ့ဒါရန်တာမဟုတ်ဘူးဆိုတာလည်းတာဝန်ခံတာသိလိုက်တဲ့ဖြင့်ဒဂရမတို့သောတာပန်သရာကအနာဂံဖြစ်တယ်လို့သူပြောတယ်။ရှင်းမလား။သောတာပန်သရာအနာဂံတော့သူဖြစ်ပါတယ်တဲ့။တို့တော့ရဟန္တာတော့မဟုတ်ဘူး။အခု तू ကြားနေတာလည်း तू ရှင်းမပြဘူးလား။ခန္ဓာ၅ပါးရှိလိုက်တဲ့အခါငါလိုလိုတော့ချင်းနေသေးတာပဲ။ငါအစ်စ်လားလို့ရှုလိုက်တဲ့အခါကျတော့လေငါအစ်စ်တော့လေဒီဟာတော့မထင်တော့ဘူး။ငါအစ်စ်တော့မဟုတ်ဘူးတဲ့ဒါအိစ္ဆဒုက္ခအနတ္တဒုက္ခသစ္စာပဲဆိုတာ तू သိတယ်။ငါလိုလိုအထင်လေးရတော့လေကြံနေသေးတယ်ဆိုတော့တရားကျွဲစဉ်းစားကြဘာငါကြံနေတာမာနငါကြံတယ်ဘာကြံပြီးတော့ဒိဋ္ဌိငါကပြုတ်တယ်ဒ
ဒါဖြင့်ဒိဋ္ဌိငါနဲ့မာနငါထူးလားထူးပါဘူးငါစစ်ဖြစ်နေလို့ရှိရင်ယုံနာဓမ္မတွေကိုငါစစ်ဖြစ်ဒိဋ္ဌိဩဒါငါလိုလိုပဲပြောငါလိုလိုထင်အောင်ထင်မှားလေးတော့ပြောနေတာကတော့မာနပါကိစ္စမရှိဘူးသဘောကျဒါနဲ့ရှင်ဓာတကဒကာတိပြန်တော့ပြန်တယ်၆ောက်ောက်ရှိသွားပြီပြန်တော့ပြန်ကြီးတွေမဲလိုက်ရန်ကြီးတွေကဟေးပြင်မဲပြန်ခဲ့ဗလားပြန်ခဲ့ဘယ်နဲ့ဖြေတုံးกว่าသူဟာလည်းငါနောက်ချာမဟုတ်ဘူးဆိုရင်းရောက်ရှင်ပြားရန်တာလားလို့တပည့်တော်မေးပါတယ်ရှင်ပြားမင်းမေးခိုင်းတဲ့အတိုင်းငါရန်တာတော့မဟုတ်ဘူးလို့လည်းအတိလင်းတောင်းခံတယ်ဗျာရိမ့်မေးဗလားရန်တာတော့မဟုတ်ဘူးတဲ့ရန်တာတော့မဟုတ်ဘူးတဲ့ဒါတော့ခန္ဓာ၅ပါးငါရှုကြည့်တဲ့အခါကျလို့ရှင်ဖြင့်တဲ့ငါလိုလိုချင်းလေးရတော့ကြံသေးတယ်တကယ်တော့ငါလားလို့ဆိုပြီးညာနဲ့ကြည့်လိုက်တဲ့အခါကျတော့ဖြစ်ပြဒုက္ခသစ္စာပဲမြင်တယ်တဲ့ငါမှုန်မှန်သေးချာသိတယ်အချင်းငါသာရှိတော့တယ်တဲ့အစွဲငါမရှိဘူးသဘောကျအချင်းငါတော့အစွဲဒိဋ္ဌိဥပါဒငါတော့မရှိဘူးဆိုတာသူကိုယ်တိုင်ဖြေဘူးလားအဲ့ဒီတည်းမှဒကာရမတို့ဩငါကြံတိုင်းအပယ်ရောက်တယ်လို့အောက်မေ့မနေကြနဲ့မာနငါကြံတာကတော့အပေမြောက်တော့ဒိဋ္ဌိအထင်ငါကြံမှာသာဆိုရင်ရတယ်ဆိုတာသဘောကျအားလုံးကျင်တော့ဗလားနောက်လက်ဖြင့်ကြားလို့ရှိရင်မေးတဲ့ပုဂ္ဂိုလ်ရောဖြေတဲ့ပုဂ္ဂိုလ်ရောဒကာရမတို့အထက်ဓာရီဖြုတ်ပြီးတဲ့ရန်တာဖြစ်လေဦးမယ်ယနေ့တော့နိုင်ရှိသွားပြီလက်ဖြင့်မှဆက်နာ